ဘင်နိုလင့်ချန်ပီယံဖြစ်ခဲ့တဲ့ပထမဆုံးမြန်မာကစားသမားမြန်မာလူလူစင်တိုက်ဆက်မှုဝင်းနိုင်ထွန်းပါဝင်ကစားနေတဲ့အင်ဒိုနီးရှားလီဂါတက်ကလပ်ဘော်နီယို FC အတင်ဟာ regular season champion ဖြစ်ခဲ့ပါတယ်ဝင်နိုင်ထွန်းဟာအင်ဒိုနီးရှားလီဂါမှာပထမဆုံးချန်ပီယံဖြစ်ဖို့လဲတူတူတုံမြန်မာကစားသမားအဖြစ်မှတ်တမ်းဝင်ခဲ့တာလည်းဖြစ်ပါတယ်အင်ဒိုကလပ်ဘော်နီယိုတင်ဟာဝင်နိုင်ထွန်းကိုဒီနှစ်ဘောလုံးရာသီအစမှာခေါ်ခဲ့တာဖြစ်ပါတယ်ဝင်နိုင်ထွန်းဟာဘော်နီယိုအသင်းအတွက်23ပွဲကစားခဲ့ပြီးမဲ့တွင်းကိုတော့ရောက်ထားခြင်းမရှိသေးပါဘူးဝင်းနိုင်ထွန်းရဲ့ဘော်နီယိုအသင်းကတော့ regular season champion ဖြစ်ခဲ့ပြီးမဲ့ championship champion ဖြစ်ဖို့အတွက်ဆက်လက်ရှင်းပြန်ရအောင်မှဖြစ်ပါတယ်